မင်္ဂလာပါ။ညခွတ်တော်နေပြန်ပြီးတော့ကြိုဆိုပါရစေ။ဒီနေ့ကျွန်တော်ပြောပြချင်တာကဒီပန်ကေးဆော့ပေါ့နော်။ဟိုတနေ့ကကျွန်တော်ပန်ကေးဆော့အကြောင်းကို overall ရှင်းပြထားတယ်ပေါ့နော်။ဘလို့ပဲဒီ farm ကဘာလုပ်တယ်၊ပူးကဘာလုပ်တယ်၊နောက်ဒီ prediction ကကျွန်တော်ဘလို့ကစားလို့ရတယ်ပေါ့နော်။အဲ့ဒါကြီးကျွန်တော်ရှင်းပြပေးထားတယ်။အခုဒီနေ့ချင်းကျွန်တော်ထပ်ပြီးတော့တိတိချာချာလေးပြောပြချင်တာကဒီပန်ကေးဆော့ကိုဝင်လိုက်ပြီးဆိုရင်အရင်ဆုံးကျွန်တော်တို့ကကိုယ့်ရဲ့ wallet နဲ့ connect လုပ်ရတယ်ပေါ့နော်ကိုယ့်ရဲ့ wallet ကဘာပဲဟာလဲပေါ့နော်ဘယ်ဟာသုံးမလဲကျွန်တော်ကတော့ဒီ example မှာပေါ့နော်metamask ကိုသုံးပြီးတော့ကျွန်တော်ချိန်ပြမယ်ပေါ့နော် metamask ကိုအခုကျွန်တော်ဒီကောင် chrome ကို metamask ကို chrome ကိုထည့်လိုက်မယ်ပေါ့နော် metamask ကို chrome ကိုထည့်မယ် add to chrome extension so metamask ကိုထည့်လိုက်ဒီကောင် metamask ကဘာလဲဆို soft wallet ပေါ့နော်ဒီကောင်ကိုကျွန်တော်တို့ကပတ်စံနေထည့်ထားလို့ရတယ်အဲဘာနဲ့တူမလဲဆိုတော့ကျွန်တော်တို့သုံးများတယ်ဟာ trust wallet နဲ့တွေ့ပေါ့နော်အဲ trust wallet ကိုမှရှိရင်လဲ trust wallet နဲ့ချိန်လို့ရတယ်ဒါပေမဲ့ကျွန်တော်ကဒီ chrome သုံးတာ metamask ကပို့ပြီးတော့လွယ်နေလို့ပေါ့နော်ကျွန်တော်ကသုံးလိုက်မယ်ကိုမှmetamask နဲ့ကိုတော့ဒီ wallet သုံးမှုတယ် seed phrase ရှိတယ်ဆိုလို့ရှိရင် seed phrase ဆိုတာပါလဲဆိုတော့ဒီစက်နှလုံးပေါ့နော်စက်လုံးစက်နှလုံးအဲ့ဒါရှိရဆိုရင်အဲ့ဒါကို import လုပ်လို့ရတယ်အခုဒီ example တော့ကျွန်တော် create wallet ကိုနှိပ်လိုက်မယ် create wallet ဆိုရင်တော့အစ်စ်ပေါ့နော်အစ်စ်ပေးမယ် i agree ပြီးရင် password လုပ်ခိုင်းမယ်ပေါ့နော် password ကတော့အဆင်ပြေအောင်ထည့်လို့ရတယ်ကျွန်တော်ဒီဟာကိုသုံးမှာမဟုတ်တဲ့အတွက်ဒီ example တော့ပဲဖြစ်တာဖြစ်တယ်ဆိုတော့ password ကို1235ထည့်လိုက်မယ် yeah ဟုတ်ကဲ့လို့အမ် password ထည့်ပြီးသွားလို့ရှိရင်တော့ဒီမှာအခုကျွန်တော်ဆော့ပြောရဲ seed phrase ဆိုတာဒီကောင်ကိုပြောပါဘောနော်ဒီဟာအရင်အရေးကြီးတယ်လူတိုင်းကိုဘလို့မှပြလို့အဆင်မပြေဘူးအခုကျွန်တော်ကဒီ example အတွက်လုပ်နေတာဖြစ်တဲ့အတွက်ကျွန်တော်ပြလိုက်တာဒါပေမဲ့ကျွန်တော်ဒီ wallet ကိုတုံးမှာမဟုတ်ဘူးနော်ဒီကောင်ကို seed phrase ကိုကျွန်တော် copy လုပ်လိုက်မယ် copy လုပ်ပြီးသွားရင်ကျွန်တော်ဒီနေရာမှာတင်ထားလိုက်မယ်ဒီတော့ကျွန်တော် seed phrase ကိုပြန်ရွေးခိုင်းမယ်ဆော့ဆော့ကဆော့ဆော့ပြန်ထားတဲ့ seed phrase ပေါ့နော်အကောင်ပြန်ရွေးပေးရမယ် atom chop and dragon dragon all all okay ပို့ပါ drum tip tip okay now သူအစင်လိုက်ပဲပြန်ရွေးပေးရမယ်ပေါ့နော်ရွေးပြီးတော့လို့ရှိရင်အားလုံးပြီးသွားပြီဆိုတော့ကိုယ်မှ wallet တစ်ခုရမယ်ကိုမရတဲ့ wallet ကဘာဖြစ်နေလဲဆိုတော့ဒီ metamask ဆိုလို့ရှိရင်ဒီက ethereum mainnet ပေါ်မှာဖြစ်နေဒီ pancake swap က ethereum mainnet ပေါ်မှာမဟုတ်ဘူး binance smart chain ပေါ်မှာဖြစ်တယ်အဲ့တော့ကိုကအရင်ဆုံး binance smart chain network ထည့်ရမှာပေါ့နော်မရှိဘူးမရှိတော့ကျွန်တော်တို့ကအဲ့ဒါကိုဒီ binance binance smart chain wallet binance smart chain for metamaskဆိုလို့ရှိရင်ဒီမှာကျွန်တော် example binance ဒီမှာရှိရပါတော့example ကြည့်လို့ရတယ်သူကဘယ်လိုလုပ်ရမလဲဆိုတော့ဒီမှာ okay အရေးကြီးတာဒီအပိုင်းလေးပေါ့နော်ကျွန်တော်အခု custom app pc ကိုနှိပ်မယ်ပြီးလို့ရှိရင် network name ပေါ့နော်အဲ့ဒါ binance smart chain ပြီးရင် chain id okay newRPC URL ဆိုတာကဒီမှာ new RPC URL chain ID 56 PN ဝ sample က BNB okay ရှိမှာ space bar ဝင်တယ်ပြီးတော့ explorer က BSC scan okay so အဲ့ဟာထည့်ပြီးသွားလို့ရှိရင်အဲ့ဟာထည့်သွားရင် save ကိုနှိပ်လိုက်မယ် save ကိုနှိပ်လိုက်ရင်ကျွန်တော်အခုဒီမှာ binance smart chain ပေါ်ရောက်သွားအဲ့ကဲဒီကိုကဒီဟာမလုတ်ဖဲနေပေါ့နော်ဆော့ဆော့ကဒီ pancake swap ကိုဒီ address ကိုပို့လိုက်တဲ့coin เนี่ยဒီမှာမမြင်ရဘူး pancake swap မမြင်ရဘာဖြစ်လို့ဒီကောင်မချင်းထားလို့အဲ့ဒါလေးသတိထားရမယ်ပေါ့နော် ethereum main net ဖြစ်နေရင်ဒီထဲမှာကိုရဲ့coin เนี่ยမမြင်ရဘူးပေါ့နော်ကိုကဒီမှာကျွန်တော်အစ်စ်ထည့်လိုက်တဲ့ binance smart chain ဖြစ်ရမယ်အဲ့ကြမှာသာကိုယ့်ရဲ့ BNB မြင်ရမှာပေါ့နော်အခုကျွန်တော်ဒီဟိုဟာရဲ့ဒီ metamask ကိုယ့်ရဲ့ address ကဒီမှာပေါ့နော်အဲ့တော့နှိပ်လိုက်လို့ copy ဖြစ်သွားတယ်အခုကျွန်တော် contact လုပ်လိုက်မယ် metamask ကိုရွေးမယ်
จะ refresh ระหว่างมันเท่าไหร่โอเคก่อนหน้านี้ไหมมาดามาสก็ยืมไหมอาจจะยังจะน่าบ่เนาะวินโดว์ตะคู่ตะลาเลยไอ้วินโดว์อะบามีเลยสิรอนี่ว่ามาดามาสก็มาดามาสก็ยืมเราเนาะขนาดนี้จะน่าไอ้วินโดว์จะน่าอพอยาวเราขอไลน์โอเคไปได้เพียงเนี่ยแล้วมาดามาสก็ช่วยมาเราบ่เนาะsorry จังเนาะไอ้หาโจมาเปลี่ยนท่ามีด้วยก็ไปได้จริงๆเนี่ยส่วนมาไซนิสก็ให้เลยมั้ยเป็นคอนเนคก็ให้เลยมั้ยส่วนเช่นที่แพนเค้กสวนเนี่ยมาดามาสเนี่ยคอนเนคဖြစ်ตัวคอนเนคဖြစ်ตัวเจ้าบ่รู้ติเลยสรเอาเราที่มาตามมากูเนี่ยแอดเดรสนี่ปอนี่มั้ยไอ้แอมมาก็กูด่ากูเนี่ยแอดเดรสมั้ยเออเราก็ดีกองกูดีแพนเค้กสวนแท้ก็ปะสันแท้จริงนะปะสันตัว BNB ပဲအရင်ဆုံးစားထည့်ရမှာပေါ့ BNB ထည့်ပြီးมาဒီมาကျန်တာကြီးစိတ်လို့လို့ရမှာအောင်ကျွန်တော်ဆို BNB အရင်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာဥပမာဒီ BNB gate ထဲကိုပယ်ထည့်ခြင်းနဲ့ဆိုရင်ပြီးမှဒီ trade ထဲမှာ exchange ကိုသွားမယ်ကိုယ့်ရဲ့ BNB ကိုလိုချင်တဲ့ BNB ကို gate ကိုပြောင်းမယ်ပေါ့နော်အဲ့တပ်ပေါ့အဲ့လိုသွားမှာအာ gate ကိုပြောင်းမယ်အဲ့ဆိုရင်ကိုယ့်ရဲ့ရှိတဲ့ BNB ကို gate ပြောင်းလို့ရတယ်ဒီမှာ connect ဆိုရပုံပေါ်နေလို့လို့ရှိရင်ကိုယ့်ရဲ့ wallet နဲ့ဒီ banking swap နဲ့မချိတ်သေးဘူးအော် MetaMask ကိုရွေးပေးလိုက်ချိန်ပြီးသားယူပေါ့နော်ဒုတိယချိန်လာချိန်ခိုင်းနေတယ်မသိ Yeah အဲဆိုရင်ကျွန်တော်ကွန်နက်ဖြစ်သွားပြီနော်အဲတော့okay ဒီ detail ကိုပေါ့နော်ပတ်စံထည့်ခြင်းဘယ်လိုထည့်မလဲအခုကျွန်တော် Binance သုံးတဲ့လူတွေပေါ့နော်ကျွန်တော် Binance ကိုအဓိကထားပြောရဆိုတော့ကျွန်တော် Binance နဲ့ပဲပြောပြပေးမယ်ဒီအကောင့်ကကျွန်တော်တရားထည့်ပြီးတော့စံပြထားတဲ့အကောင့်ပေါ့နော်ကျွန်တော် previous video တွေထဲမှာကျွန်တော်တရားထည့်ပြီးတော့ကျွန်တော်ဟို1 inch ဝယ်ထားတယ် stake လုပ်ပေးထားတယ်ဒီ stake ထဲမှာထည့်ထားတယ်။နောက် BNB ဝယ်ထားတယ်ဒီ stake ထဲမှာထည့်ထားတယ်။အဲတော့ကတော့တရားဖို့ပေါ့နော်။130လောက်ကြီးဖြစ်သွားတည်ရယ်။ပြီးတော့အခု market crash ဖြစ်ပြီးတော့ကျသွားတာ87ပဲကျန်တော့တယ်။ဆိုတော့29ကျပ်လောက်ပါသွားတယ်ပေါ့နော်။ဒါပေမဲ့မရောမချင်းကတော့မရှုံးဘူးပေါ့နော်။ကျွန်တော်ကတော့ဒီတိုင်းပဲစောင့်နေမှာ။ဒီမှာအတိုးရတဲ့ဟာလေးတွေထိုင်ပြီးတော့ယူနေမှာ။ပြီးမှဈေးတက်ပြီးတော့ကျွန်တော်ကြိုက်တဲ့ဈေးရောက်မှာရောက်မှာ။အဲ့လိုမျိုးပဲလှုပ်စေချင်တယ် coin ဆိုးတဲ့လူတွေကိုလည်းလေ။ဟိုကိုမယောင်းတိပေါ့ကိုဒီတိုင်းပြစ်ထားလို့ရတဲ့ပတ်စံကိုပဲထည့်ထားပြီးတော့ကစားစေခြင်းနဲ့ကိုမနေ့ပြန်တပတ်ခါလိုရမယ်ပတ်စံတော့ထည့်ပြီးတော့မကစားစေခြင်းမဟုတ်ရင်အရှုံးတွေတွေ့မှာဆိုလို့အဲ့တော့ကျွန်တော်အခုစမ်းပြချင်တာကကျွန်တော်အကယ်၍သာကျွန်တော်ဒီမှာBNB တော့ကျွန်တော်မှမရှိနေဘူးဒါပေမဲ့ BNB ကိုကျွန်တော်ယူလို့ရမှတင်ရတယ်withdraw ပေါ့နော် withdraw ထုတ်တာဒီအခုကျွန်တော်ပြမယ့် method ကကျန်တဲ့ဟိုတခြားလူတွေလည်းTrust wallet เนี่ยပြောင်းနိုင်ပါတယ်ဆိုလဲအတူတူပဲပေါ့เนาะငွေလွှဲတာဒီပါလေဒီကိုယ့်ရဲ့ data ကိုပေးလိုက်တော့မယ်ကိုယ့်ရဲ့ MetaMask ရဲ့ address ကိုဒီမှာလာယူမယ်ကိုယ့် address ဟာဒီမှာအကောင့်ကိုကျွန်တော်ဒီ BNB ကို MetaMask address ကိုထည့်လိုက်ဆိုထည့်လိုက်တာเนี่ย तू ကဘာပြောလဲဆိုတော့ကျွန်တော်အကောင့်အား Binance Smart Chain ပေါ်မှာရှိတာပေါ့เนาะ wallet automatically အဲ့တော့ဆိုကျွန်တော်ဒီမှာကျွန်တော်မှာတော့မရှိလို့ထုတ်လို့မရဘူးကျွန်တော်ဒီမှာ1 BNB ထုတ်မယ်ဆိုရင်သူကကျွန်တော် 1 BNB ထုတ်မယ်ဆိုရင် fee က 0.0005 ဖြစ်တဲ့အတွက်ကျွန်တော် 0.9995 ပဲရမယ်။ဒါဆို withdraw နှိပ်ပြီးတော့ကိုယ့်ရဲ့ 2FA authentication တွေနှိပ်ထည့်ပေးလိုက်မယ်ဆိုလို့ရှိရင်ပတ်စံက detail ကိုရောက်သွားလိမ့်မယ်။ detail ကိုရောက်သွားပြီဆိုတော့ဒီမှာမြင်သွားရလိမ့်မယ်။ဒီမှာ connect ဖြစ်မနေပဲနဲ့ address change နေဖို့တော့လိုတယ်ပေါ့နော်။အဲ့လိုပုံစံနဲ့ရွှေ့လို့ရတယ်ဘယ်ဟာကိုမဆိုရွှေ့လို့ရတယ်ကျွန်တော်ဟိုအမေးများတာပေါ့နော် USDT ကိုဒီ P2P ကနေသွားပြီးတော့ P2P ကနေသွားပြီးတော့ကျွန်တော် email address နဲ့တယောက်နဲ့တယောက်လွှဲတာမဟုတ်ဘဲနဲ့တခြားဒီ address နဲ့ဘယ်လိုလွှဲရလဲပေါ့နော်ကို့ရှီကိုဝင်နေဆိုရင် deposit ကို့ရှီကထွက်မယ်ဆိုရင် withdraw တူတူပဲဥပမာ USDT ဆိုရင်ကို့ရှီကိုဝင်မယ်ဆို deposit သူများကို address ပေးမယ်ပေါ့နော်ပေးရင်ဘာတွေကိုသတိထားရမလဲဆိုတော့ဒီ3ခုပေါ့လေးခုပေါ့နော်အဲဒီ network တွေသတိထားရမယ် BEP2 ဆိုတာကဒါဒါဟိုဟာတီဘာလဲ PNB ရဲ့ပထမဆုံးစတဲ့network ပေါ့နော်နောက်ပိုင်းမှာကျ smart chain ထွက်လာတယ် BSC smart chain ထွက်လာတယ် Binance smart chain ပြီးတော့မှ ERC20 ဆိုတာ Ethereum network ဈေးအရင်ကြီးရယ်ပေါ့နော်ဒီပုံမှာ transaction တစ်ခုတစ်ခု50 USD လောက်ကြာမှာထင်တယ်50ရနေ80လောက်ထိကြာမှာဈေးကြီးရယ်18 Binance ကတော့18လောက်ပဲတောင်းနေထင်တယ်ကျွန်တော်သိချမှတ်မှတ်ပြီလို့ဒါပေမဲ့ DR နဲ့ရှင်ရန်ဈေးကြီးရယ်ပေါ့နော်အတော့မြရတော့ဒီ TRC20 ဘာဖြစ်လဲဆိုတော့ coin base မှာလည်း
TRC 20ရှိကြမှာတင်တယ်။ဘာလို့ဒီနှစ်ခုက Binance ဟာဖြစ်တဲ့အတွက် Coinbase ကမရှိတော့ဘူး။ဒါပေမဲ့ဒီနောက်တော့ကနှစ်ခုကတော့ Coinbase မှာရှိလိမ့်မယ်လို့ကျွန်တော်ထင်တယ်။နောက် Trust မှာရှိတာသိကြတယ်။ဘာလို့ကျွန်တော် Trust ကိုသုံးမှုလားဆိုတော့ Trust Wallet မှာဒီနှစ်ခုရှိတယ်။အမှန် TRC 20ကိုသုံးပါ။ Get Address ကိုနှိပ်လိုက်ရင်ကိုယ့်ရဲ့ address ရလာမယ်အဲ့ဒါကိုပေးလိုက်ပါပေးပြီး holder ကလည်းသူ့ရဲ့ TRC 20ပေါ်ကနေပြီးတော့ထုတ်ပါဥပမာကိုကပေးတဲ့လူဆိုရင် withdraw withdraw မှာ sorry ဥပမာ TRC ဒီ address ထည့်လိုက်ရင်တော့ဒီမှာယူရမှာပေါ့နော်အဲ့မှာ TRC 20ဟုတ်တယ် fee ရရှိတယ် so ethereum က $10 တောင်းတာဟုတ်တယ်စေစားဒီကောင်ဈေးတက်တာတော့ Binance smart chain အဲ့ Binance smart chain က Coinbase သုံးတဲ့လူတွေဆိုတော့ရှိချင်မှာရှိပြီအဲ့ဒါကြောင့်မလို့အဲ့တော့ကိုကမှရှိတဲ့ network နဲ့ကိုက်အောင်ယူ address ကိုပေးအဲ့ network 2မှာပတ်စံရောက်မတူပတ်စံပျောက်သွားလိမ့်မယ်ဟုတ်အဲ့တော့ဒီနေ့ဒီ banking swap ကို wallet နဲ့ဘယ်လိုချိန်လဲအဲ့ပတ်စံဘယ်လိုလွှဲလဲဆိုတော့ video လေးကဒီလောက်ပါပဲကျေးဇူးတင်ပါတယ်